မင်္ဂလာပါခင်ဗျာ Victory Ground အင်္ဂလိပ်စာပညာဒါနသင်တန်းမှာအားလုံးကိုကြိုဆိုပါရစေအင်္ဂလိပ်စာသင်ခန်းစာများကို Victory Ground မှာလာရောက်၍အခမဲ့လေ့လာနိုင်ပါတယ်မင်္ဂလာပါခင်ဗျာဒီနေ့ဆရာတို့အခြေခံအင်္ဂလိပ်စကားပြောပုံစံလေးတွေကိုဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင်ဒီနေ့ပထမဆုံးလေ့လာရမယ့်အသုံးလေးက in a move to ဆိုတဲ့အသုံးလေးဖြစ်ပါတယ် in a move to နောက်မှာတော့ဘတ်ဝန်းလိုက်ပါတယ်အဲ့တော့ in a move to ဆိုတဲ့အသုံးလေးရဲ့မြန်မာလိုအဓိပ္ပာယ်ကဂျင်စိတ်ရှိတယ်ဂျင်တယ်တခုခုလှုပ်ချင်စိတ်ရှိတယ်တခုခုလှုပ်ချင်တယ်ဆိုရင်သုံးရမယ့် pattern လေးဖြစ်ပါတယ်ညာတော့အပြင်အင်္ဂလိပ်စာမှာသုံးတာကတော့ဂျင်တယ်ဆိုရင်1 2ဆိုတဲ့ဆရာတို့ having back ကိုသုံးတာများပါတယ်ဒီမှာတော့ထူးခြားတဲ့အသုံးလေးကိုသုံးပြမှာဖြစ်ပါတယ် in a move to ဆိုတဲ့အသုံးလေးသူ့ရဲ့အဓိပ္ပာယ်ကဂျင်စိတ်ရှိတယ်ဂျင်တယ်ဒီတော့ဒါလေးကိုသုံးကြည့်ရအောင်သူ့ရဲ့ pattern လေးက subject plus be in a move to plus but one ဖြစ်ပါတယ်ဂျင်စိတ်ရှိတယ်သို့မဟုတ်ဂျင်တယ်နမူနာစာကြောင်းလေးတွေကိုဆက်လက်ပြီးတော့ကြည့်ပါ I am in a move to eat ငါစားခြင်းစိတ်ရှိတယ်သို့မဟုတ်ငါစားခြင်းတယ်I am in a move to drink ငါတောက်ချင်စိတ်ရှိတယ်သို့မဟုတ်ငါတောက်ချင်တယ် I am in a move to sleep ငါအိပ်ချင်စိတ်ရှိတယ်သို့မဟုတ်အိပ်ချင်တယ် I am in a move to say ငါပြောချင်စိတ်ရှိတယ်သို့မဟုတ်ငါပြောချင်တယ် I am in a move to try ငါကြိုးစားချင်စိတ်ရှိတယ်အဲ့တော့ဂျင်စိတ်ရှိတယ်တခုခုလှုပ်ချင်စိတ်ရှိတယ်လှုပ်ချင်တယ်ဆိုရင်သုံးရမယ့် pattern လေးက subject plus be in a mood to plus but one ဖြစ်ပါတယ်ဒီမှာငါတို့လှုပ်ချင်တယ်ဆိုရင် we are in a mood to plus but one ကိုသုံးမှာသူကလှုပ်ချင်စိတ်ရှိတယ်ဆိုရင်တော့ he is in a mood to plus but one ကိုသုံးမှာသူမကလှုပ်ချင်စိတ်ရှိတယ်ဆိုရင်တော့ she is in a mood to plus but one ကိုသုံးမှာသူတို့ကလှုပ်ချင်စိတ်ရှိတယ်ဆိုရင်တော့ they are in a mood to plus but one ကိုသုံးမှာနောက်မှာတော့သင်တော်တဲ့ဘက်ကလေးတွေအစားထိုးပြီးတော့လေ့ကျင့်လို့ရတယ်ပြောရင်လည်းပြောလို့ရတယ်ရေးမယ်ဆိုရင်လည်းပဲရေးလို့ရပါတယ်ခင်ဗျာအဲ့တော့နောက်ထပ်ဒီ pattern လေးကိုပဲဆက်ပြီးတော့လေ့လာကြည့်ကြရအောင် He is in a mood to do သူကလှုပ်ချင်စိတ်ရှိပါတယ် He is in a mood to learn သူကလေ့လာသင်ယူခြင်းစိတ်ရှိပါတယ် She is in a mood to help you သူမကမင်းကိုကူညီခြင်းစိတ်ရှိပါတယ် They are in a mood to try သူတို့ကကြိုးစားခြင်းစိတ်ရှိကြပါတယ်ဒီပုံစံလေးကိုဆရာတို့မေခွန်းအဖြစ်ပြောင်းမယ်ဆိုရင်မေခွန်းပုံစံလေးက are you in a mood to bless but one ဖြစ်ပါတယ်မင်းဂျင်စိတ်ရှိလားဂျင်လားဆိုရင်ဒီ pattern လေးကိုသုံးပြီးတော့မေးလို့ရပါတယ်ပြောလို့ရပါတယ်ရေးလို့ရပါတယ်ဒီတော့မေခွန်းပုံစံလေးတွေနမူနာဝကြလေးတွေကြည့်ကြရအောင် Are you in a mood to eatမင်းစားခြင်းစိတ်ရှိလားသို့မဟုတ်မင်းစားခြင်းလား Are you in a mood to drink မင်းတောက်ခြင်းစိတ်ရှိလားသို့မဟုတ်မင်းတောက်ခြင်းလား Are you in a mood to sleep မင်းအိပ်ခြင်းစိတ်ရှိလား Are you in a mood to say မင်းပြောခြင်းစိတ်ရှိလား Are you in a mood to try မင်းကြိုးစားခြင်းစိတ်ရှိလားတခုခုဂျင်စိတ်ရှိလားလို့မေးခြင်းတဲ့အခါပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးက are you in a mood to plus but one ဖြစ်ပါတယ်နောက်အသုံးတစ်ခုကိုကြည့်ပါ in no mood to plus but one မှာရှေ့မှာသုံးခဲ့တဲ့ in a mood to ရဲ့ opposite စန့်ကျင်ဘက်စကားလုံးလေးဖြစ်ပါတယ်ဒီမှာ no ဆိုတဲ့ negative အဓိပ္ပာယ်လေးပါလာပါတယ်in no mood to plus but one အဲ့တော့ in no mood to ရဲ့အဓိပ္ပာယ်ကတော့ဂျင်စိတ်မရှိဘူးချင်ဘူးတခုခုလှုပ်ချင်စိတ်မရှိဘူးမလှုပ်ချင်ဘူးလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါသုံးရမယ်အသုံးလေးဖြစ်ပါတယ်
ဒီတော့စန်တန်လေးတွေနဲ့မလေးလာခင်သူ့ရဲ့ pattern လေးကိုကြည့်တဲ့အခါမှာရှေ့မှာ subject plus be ရှိပါတယ် in no mood to plus but one ဖြစ်ပါတယ်ဂျင်စိတ်မရှိဘူးဂျင်ဘူးစာကြောင်းလေးကိုကြည့်ပါ I am in no mood to eat ငါစားခြင်းစိတ်မရှိဘူးမစားခြင်းဘူး I am in no mood to drink ငါတောက်ခြင်းစိတ်မရှိဘူးမတောက်ခြင်းဘူး I am in no mood to sleep ငါအိပ်ခြင်းစိတ်မရှိဘူးမအိပ်ခြင်းဘူး I am in no mood to say ငါပြောခြင်းစိတ်မရှိဘူးမပြောခြင်းဘူး I am in no mood to try ငါကြိုးစားခြင်းစိတ်မရှိဘူးဒီတော့တခုခုလှုပ်ခြင်းစိတ်မရှိဘူးလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါသုံးရမယ့် pattern လေးက subject plus be in no mood to plus but one ဖြစ်ပါတယ်ဒီတော့ငါနေရာမှာအကျွန်ုပ်တို့ဆိုရင် we are in no mood to plus but one ကိုသုံးမှာသူဆိုရင်တော့ he is in no mood to plus but one ကိုသုံးမှာသူမဆိုရင်တော့ she is in no mood to plus but one ကိုသုံးမှာသူတို့ဆိုရင်တော့ they are in no mood to plus but one ကိုသုံးလို့ရပါတယ်ဒီပုံစံလေးတွေနဲ့လည်းပဲကိုယ့်ဟာကိုဆက်လက်ပြီးတော့လေ့လာကြည့်ပါပြောဆိုကြည့်ပါရေးသားကြည့်ပါသူကိုမေကွန်းတိဆောက်တဲ့အခါမှာ are you in no mood to plus but one ဖြစ်ပါတယ်ဂျင်စိတ်မရှိဘူးလားဒီတော့စာကြောင်းလေးတွေကြည့်ရအောင် are you in no mood to eat မင်းစားခြင်းစိတ်မရှိဘူးလား are you in no mood to drink မင်းတောက်ခြင်းစိတ်မရှိဘူးလား are you in no mood to sleep မင်းအိပ်ခြင်းစိတ်မရှိဘူးလား Are you in no mood to say မင်းပြောခြင်းစိတ်မရှိဘူးလား Are you in no mood to try မင်းကြိုးစားခြင်းစိတ်မရှိဘူးလားဒီတော့ခြင်းစိတ်မရှိဘူးလားလို့ပြောခြင်းတဲ့အခါမေးခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးက Are you in no mood to plus but one ဖြစ်ပါတယ်နောက်အသုံးတစ်ခုကတော့ in a possession to ဆိုတဲ့အသုံးလေးဖြစ်ပါတယ် in a possession to ရဲ့နောက်မှာ but one လိုက်ပါတယ်သူရဲ့အဓိပ္ပာယ်ကတော့နိုင်တဲ့အနေထားရှိတယ်တခုခုလုံနိုင်ကိုင်နိုင်တဲ့အနေထားရှိတယ်လို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ် pattern လေးဖြစ်ပါတယ်သူရဲ့ pattern အပြည့်စုံကတော့ရှေ့မှာ subject plus be ရှိမယ်အဲ့ဒီနောက်မှာ in a possession to plus but one လိုက်ရပါတယ်နိုင်တဲ့အနေအထားရှိတယ်ဥပမာဝကြလေးတွေကိုကြည့်ရအောင် I am in a possession to help you ငါမင်းကိုကူညီနိုင်တဲ့အနေအထားရှိပါတယ် I am in a possession to buy a house ငါအိမ်တစ်လုံးဝယ်နိုင်တဲ့အနေအထားရှိပါတယ်I am in a position to speak English very well ငါအင်္ဂလိပ်စာကိုအင်္ဂလိပ်စကားကိုကောင်းကောင်းပြောနိုင်တဲ့အနေအထားရှိပါတယ်တခုခုလုံနိုင်ကိုင်နိုင်တဲ့အနေအထားရှိတယ်ဆိုရင် subject plus be in a position to plus but one ကိုသုံးကြည့်ပါနောက်ထပ်နမူနာစာကြောင်းလေးတွေဆက်ပြီးတော့လေ့လာကြည့်ကြရအောင် He is in a position to stand on his own feetသူကသူ့ခြေထောက်ပေါ်သူရက်တည်နိုင်တဲ့အနေအထားရှိပါတယ်အဲ့တော့ဒီမှာသုံးထားတဲ့ back ကလေးက stand on his own feet တဲ့ကိုခြေထောက်ပေါ်ကိုရက်တည်နိုင်တယ်ဆိုတဲ့အသုံးလေးဖြစ်ပါတယ်နောက်တစ်ကြောင်းကြည့်ရအောင် She is in a position to run a business of her own သူမကကိုယ်ပိုင်စီးပွားရေးလုပ်ကိုင်နိုင်တဲ့အနေအထားရှိပါတယ် She is in a position to နိုင်တဲ့အနေအထားရှိတယ်။ဘာလုပ်နိုင်တဲ့အနေအထားလဲ run a business ဒီမှာတော့ run a business ဆိုတာစီးပွားရေးလုပ်ကိုင်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် of her own ဆိုတာကကိုယ်ပိုင်သူမကိုယ်ပိုင်စီးပွားရေးလုပ်နိုင်ကိုင်နိုင်တဲ့အနေအထားရှိပါတယ် They are in a position to join the university They are in a position to သူတို့နိုင်တဲ့အနေအထားရှိတယ်ဘာလို့နိုင်တယ်လဲဆိုရင် join the university တက္ကသိုလ်တက်နိုင်တဲ့အဲ့တော့အဓိပ္ပာယ်ကသူတို့ကတက္ကသိုလ်တက်နိုင်တဲ့အနေအထားရှိပါတယ်
အဲ့တော့တခုခုလုံနိုင်ကိုင်းနိုင်တဲ့အနေအထားရှိတယ်ဆိုရင်သုံးရမယ့် pattern လေးရေးရမယ့် pattern လေးပြောရမယ့် pattern လေးက subject plus be in a possession to plus verb 1ဖြစ်ပါတယ်သူကိုမေကွန်းတိဆောက်တဲ့အခါမှာ are you in a possession to plus verb 1နိုင်တဲ့အနေအထားရှိလားဒီတော့နမူနာ question ပုံစံလေးတွေကြည့်ကြရအောင် are you in a possession to help meမင်းငါ့ကိုကူညီနိုင်တဲ့အနေအထားရှိလား Are you in a possession to buy a house မင်းအိမ်တစ်လုံးဝယ်နိုင်တဲ့အနေအထားရှိလား Are you in a possession to speak English very well မင်းအင်္ဂလိပ်စကားကိုကောင်းကောင်းပြောနိုင်တဲ့အနေအထားရှိလားနောက်ထပ်နမူနာစာကြောင်းလေးကိုကြည့်ပါ Are you in a possession to stand on your own feetမင်းကိုချတော့ပေါ်ကိုရက်တီနိုင်တဲ့အနေအထားရှိလား Are you in a possession to run a business of your own မင်းကိုယ်ပိုင်စီးပွားရေးလုပ်ကိုင်နိုင်တဲ့အနေအထားရှိလား Are you in a possession to join the university မင်းတက္ကသိုလ်တက်နိုင်တဲ့အနေအထားရှိလားတခုခုလုံနိုင်ကိုင်နိုင်တဲ့အနေအထားရှိလားလို့ပြောခြင်းတဲ့အခါမေးခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ် pattern လေးက Are you in a possession to bless verb 1ဖြစ်ပါတယ်ဗျာနောက်ထပ်အသုံးကတော့ in no possession to bless verb 1ဖြစ်ပါတယ်အစောကသုံးခဲ့တဲ့ in a possession to bless verb 1ရဲ့စန့်ကျင်ဘက်အသုံးဖြစ်ပါတယ်ဒီတော့စန့်ကျင်ဘက်အသုံးဆိုတော့သူ့ရဲ့မြန်မာလိုအဓိပ္ပာယ်ကနိုင်တဲ့အနေအထားမရှိဘူးတခုခုလုံနိုင်ကိုင်နိုင်တဲ့အနေအထားမရှိဘူးလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါသုံးရမယ့်အသုံးကလေးဖြစ်ပါတယ်သူ့ကိုလည်းပဲpattern လေးဆက်ပြီးတော့ကြည်ပါ pattern လေးကထုံးစံအတိုင်း subject plus be in no possession to bless verb 1ဖြစ်ပါတယ်နိုင်တဲ့အနေအထားမရှိဘူးဥပမာဝကြလေးတွေကြည့်ရအောင် I am in no possession to help you ငါမင်းကိုကူညီနိုင်တဲ့အနေအထားမရှိဘူး I am in no possession to buy a house ငါအိမ်တစ်လုံးဝယ်နိုင်တဲ့အနေအထားမရှိဘူး I am in no possession to speak English very well ငါအင်္ဂလိပ်စကားကိုကောင်းကောင်းပြောနိုင်တဲ့အနေအထားမရှိဘူးနောက်တစ်ကြောင်းကြည့်ရအောင် He is in no possession to stand on his own feet သူကသူ့ခြေထောက်ပေါ်သူရက်တည်နိုင်တဲ့အနေအထားမရှိဘူး She is in no possession to run a business of her own သူမကကိုယ်ပိုင်စီးပွားရေးလုပ်ကိုင်နိုင်တဲ့အနေအထားမရှိဘူး They are in no possession to join the university သူတို့ကတက္ကသိုလ်တက်နိုင်တဲ့အနေအထားမရှိဘူးဒီတော့တခုခုလုံနိုင်တဲ့အနေအထားမရှိဘူးလို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးက subject plus be in no possession to bless verb 1ဖြစ်ပါတယ်သူကိုမေကွန်း pattern တိဆောက်တဲ့အခါမှာ are you in no possession to bless verb 1အဓိပ္ပာယ်ကနိုင်တဲ့အနေအထားမရှိဘူးလားဒီတော့သုံးကြည့်ရအောင် Are you in no possession to stand on your own feet မင်းကိုခြေထောက်ပေါ်ကိုရက်တည်နိုင်တဲ့အနေအထားမရှိဘူးလား Are you in no possession to run a business of your own မင်းကိုယ်ပိုင်စီးပွားရေးလုပ်ကိုင်နိုင်တဲ့အနေအထားမရှိဘူးလား Are you in no possession to join the university မင်းတက္ကသိုလ်တက်နိုင်တဲ့အနေအထားမရှိဘူးလားအဲ့တော့ဒီနေ့ဆရာတို့သုံးလိုက်တဲ့ essential English speaking patterns အခြေခံ English စကားပြောပုံစံလေးတွေကတော့ subject plus be in a mood to plus verb 1 number 2 subject plus be in no mood to plus verb 1 number 3 subject plus be in a possession to plus verb 1 နဲ့ number 4 subject plus be in no possession to bless verb 1ဖြစ်ပါတယ်ဒီအသုံးလေးတွေဟာအပြောမှာသာမကအရေးအဖက်မှာပါအထောက်အကူပြုမဲ့အင်္ဂလိပ်စကားပြောပုံစံကလေးတွေဖြစ်ပါတယ်အင်္ဂလိပ်စာကိုလေ့လာနေသောကျောင်းသားကျောင်းသူတို့အတွက်အရေးအဖက်အပြောမှာအထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်အထောက်အကူလည်းဖြစ်ပါစေခင်ဗျာ